အခုတော့တယောက်တည်းပါ single ဒီသားတော့အစီအစဉ်ဖြစ်ပါဘူးထားလို့ရပါကျွန်တော်တို့ဆရာတာဝန်တွေအများကြီးရှိပါသေးတယ်ဟုတ်ထားလို့မရပါဘူးဆိုတော့ဘယ်သူကြောက်မှာတော့မဟုတ်ဘူးကျွန်တော်ဘာသာထားလို့မရဘူးဆိုတော့ကျွန်တော်ခီးကအများကြီးထွက်မှာပေါ့နိုင်ငံတကာသွားမဲ့နှစ်နောက်ဆက်ကွန်တွေသွားမဲ့ခီးတွေတော်တော်များတဲ့အတွက်ဘလို့နီးနေမှာတော့ကြီးသားထားရင်လည်းကျွန်တော်ကလည်းတဝင်တူတယ်အရန်တဝင်တူတတ်တာဆိုတော့ဝေးနေအချိန်မှာလည်း long distance relationship ကတကယ်တော့ maintain လုပ်ဖို့စာတော်တော်ခက်ရဲ့တယောက်နဲ့တယောက်ရင်းချင်းမှုတွေနားလည်မှုတွေဆိုပါလေနှစ်တည်းအကြိုက်တိဆောက်ရတာအဲ့တိဆောက်မှအဲ့အရှင်တွေတစ်ခုရောက်တော့အခုအချိန်မှာ single ဆိုတော့ဘလို့နီးနေမှာဒီဟာတစ်ခုကိုတိဆောက်ဖို့မလွယ်ဘူးအဲ့တော့တော့ဆယ်တော့အစီအစဉ်မရှိဘူးဆယ်တော့မရှိဘူးအမှန်တိုင်းပြောရင်မရှိဘူးဖြစ်အော်အချိန်တိုင်းသူ့ရတဲ့သူအချိန်တိုင်းနေပင်ကန်လိုက်မယ်ကွာကိုရှာမှာမိသားကြီးတော်တော်လေးရှာမှာကွာကိုပဲရှာမှာဟုတ်ချိန်တော့အများကြီးယူမှာယူမယ်ဟုတ်ခမန်းကြီးပြောလို့ရပါခမန်းကြီးကျွန်တော်အရန်40မပြည့်ခင်ပေါ့40ပြည့်ကို6နှစ်လို့သိရဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကလေးတော့လိုချင်သေးရကလေးနှစ်ယောက်လိုချင်သေးရယောက်ျားလေးတော့မင်းကလေးကြောက်ကျွန်တော်ကလေးချစ်တာကိုယ်တိုင်လည်းကလေးလေးကြောက်မွေးစားထား